ပြောဘူးလေဘာနီလေးကိုပြန်ပြီးမေးကြည့်တယ်မင်းထွက်သွားတာနှစ်တွေ့ကြခဲ့ပြီအတိတ်ကိုရိတ်တွေ့မြင်နိုင်တယ်ဘာနီလေးနဲ့မင်းဖြစ်တဲ့မြေအခုဆုံးဝေလို့ချင်ပြီAgain